မင်္ဂလာပါ PPM monitoring အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကတော့ကျွန်တော်အစီအစဉ်အသစ်အနေနဲ့ဒါပထမဆုံးတင်ဆက်တာပါเนาะအဲဒီမှာဆိုလို့ရှိရင်ကျွန်တော်ကတော့ဒါတော်လိုင်းသတင်းနေဆေးသတင်းတွေတင်ဆက်ပေးมาဖြစ်ပြီးတော့ဒါဆရာကြီးနေဝင်အောင်ကတော့ဒါလေချောင်းနဲ့ပတ်သက်တဲ့စောင့်ကြည့်ရသမျှသတင်းတွေကိုအများပြည်သူတွေသိရှိအောင်လို့တင်ဆက်ပေးมาဖြစ်ပါတယ်အဲဒီတော့ပထမဆုံးကျွန်တော်ဒါဒီနေ့ဒီရက်ထဲပေါ့เนาะထူးခြားတဲ့သတင်းပေါ့အဲ့ဒါကတော့စက်တင်ဘာလ9ရက်နေ့မနက်10နာရီမှာလာရှိုးရက်ွက်တစ်ကိုစစ်ကောင်စီဘက်ကနေပြီးတော့လေချောင်းကနေဘုံကျဲတိုက်ခိုက်တယ်။အဓိကပြစ်မှတ်ထားတာကအရသားနေအိမ်တွေပေါ့နော်။အဲဒီမှာဆိုလို့ရှိရင်အရသား12ဦးဒဏ်ရာရရှိခဲ့လို့သိရတယ်။နောက်တစ်ခုကကြတော့ဒါအသေးပြောက်စည်ရင်နဲ့ပတ်သက်ပြီးတော့ဒါ MND ကတော့ထုတ်ပြန်ပေးမယ်ဆိုပြီးတော့ပြောဆိုထားရပေါ့နော်။နောက်တစ်ခုတဆက်ထဲမှာကလာရှိုးမှာဆိုရင်ပြီးခဲ့တဲ့ဒါ10ရက်နေ့ပေါ့နော်။10ရက်နေ့မှာဆိုလဲလာတူပဲမနက်4နာရီလောက်မှာရက်ွက်ဆက်နှစ်ဘက်ကိုစစ်ကောင်စီကလေချောင်းဘုံကျဲတိုင်လုပ်ခဲ့တယ်။အဲ့ပြောမယ်ဆိုရင်လာရှိုးဆိုလို့ရှင်10ရက်နေ့9ရက်နေ့ဆက်တိုက်ဖြစ်လာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါပြန်ကြည့်ရမယ်ဆိုရင်လက်ရှိစစ်ကောင်းဆောင်မင်းအောင်လိုင်းအနေနဲ့တော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့နေရာတွေကိုလိုအပ်တယ်လို့တုံ့ပြန်သွားမယ်လို့ပြောခဲ့တဲ့နောက်ပိုင်းမှာအခုလိုလေချောင်းတိုက်ခိုက်မှုတွေများလာတာပေါ့နော်အတိအတာဆုံးဆိုရင်ဒါပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ညပိုင်းကစပြီးတော့ဒါဒီရက်သေးတွေကိုလေချောင်းတိုက်ခိုက်မှုတွေအချိန်မြင့်လှုပ်ဆောင်လာတာတွေကိုကျွန်တော်တို့တွေ့ရပါတယ်အဲ့ရောလေချောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ဒါစကားစားရဲ့လေချောင်းလှုပ်ရှားမှုနဲ့ပတ်သက်ပြီးဆိုင်းကြီးနေဝင်အောင်လည်းနည်းပြောပြပေးပါ။အဓိကစကားစားလေတဲ့ဟိုတရားဥလှုပ်ရှားမှုပေါ့နော်။အဓိကတရားဥလေတဲ့စခန်းနေပြီးမှကျွန်တော်တို့လာရှိုးတပိတ်ချင်းနောင်ချိုတောင်ခံပင့်လေဘူးဘတ်တွေကိုလေချောင်းတိုက်ခိုက်မှုအများဆုံးလုပ်တယ်။နောက်တစ်ခုကရှန်တဲ့ကျွန်တော်တို့လေချောင်းတက်တယ်လေတဲ့စခန်းအနေနဲ့ရတော့နထိုးကြီးပင့်လေဘူးဘက်တွေကိုလေချောင်းတက်ခိုက်မှုအများဆုံးလုပ်တယ်ပေါ့နော်အဲနောက်နေပြည်တော်ကနေပြီးတော့ကျွန်တော်တို့ရခိုင်ပြည်နယ်အသီးသီးကိုနေရအနှံ့အသီးသီးကိုလေချောင်းတက်ခိုက်မှုတွေအများဆုံးလုပ်တာကိုတွေ့ရတယ်။ဟုတ်ကဲ့အဲ့ဒီလိုပေါ့နော်ဆက်လက်ဆရဲဒါစက်တင်ဘာလ9ရက်နေ့ညပိုင်းကစပြီးတော့ကျွန်တော်တို့သတိထားမိတယ်လို့လေချောင်းတက်ခိုက်မှုတွေလုပ်လာတဲ့နောက်မှာဘာတွေတွေ့ရလဲဆိုတော့ဒီထိခိုက်သေးဆုံးတဲ့သူတွေတမဒါပြည်သူလူထုပေါ့နော်ပြည်သူလူထုဆိုတဲ့ဂျားထဲမှာမှကလင်းငယ်တွေကိုဝင်ဆောင်မိခင်တွေကိုအများဆုံးတွေ့ရတယ်ပေါ့နော်အဲကလေးငယ်တွေဆိုလို့ရှိရင်ဒါတချို့ဆိုဘလောက်တောင်ဆိုရလဲဆိုရင်မလင်းလာတော့မလာနဲ့လို့ဒါဖက်နှက်နဲ့ဒါပြရတဲ့အထီကိုပေါ့နော်အဲ့လောက်ထီကိုဒါဆက်ကဆက်ရဲ့လင်းနေပေါ့ဟုတ်ဒါယွန်ရှာဆက်ဆုပ်လာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆရာကြီးအဲဒီလေတက်ရဲ့အများပြည်သူပေါ်မှာငယ်တဲ့ဘုံကျဲတိုက်ခိုက်မှုတွေလုပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ကလေးသူငယ်တွေစိတ်တပိုင်းဆိုင်ရာပေါ့နော်စိတ်ပိုင်းဆိုင်ရာတွေအဲဟိုထိခိုက်မှုတွေဖြစ်တယ်ဒါကလေးတံငယ်တွေပေါ်မှာဒီလိုမျိုးလေချောင်းတက်ခိုက်မှုတွေလုပ်တာရဲ့နောက်ကျွန်တော်တို့ဒီပြည်သူတွေနှစ်နှစ်ခြားခြားအိပ်ပျော်နေတဲ့အချိန်ကြာမှာဒါစစ်တပ်ကဒီလေချောင်းတက်ခိုက်မှုတွေအများဆုံးလုပ်လို့ရှိတယ်ပေါ့နော်ဟုတ်တယ်ဆရာကြီးအဲနောက်ပြီးတော့လည်းကျွန်တော်တို့သတိထားမိလို့ဆိုရင်ဒါကိုဝင်ဆောင်မိခင်တဦးပေါ့နော်နတ်ခမ်းမျိုးကကိုဝင်ဆောင်မိခင်တဦးဆိုလို့ရှိရင်လည်းထို့နည်းတူပဲမိခင်ကဒါဆက်ဆက်လေချောင်းတက်ခိုက်မှုကြောင့်ဆုံးမသွားတယ်အထက်မှာရှိတဲ့ကလေးငယ်ဆိုလို့ရှိရင်လည်းဒါတပါးတည်းပေါ့နော်ဆုံးမသွားတာကိုကျွန်တော်တွေ့ရတယ်အဲဒီတော့လည်းအများကြီးစိတ်မကောင်းဘူးပေါ့နော်အဲ့တော့အခုလက်ရှိဒီဆက်ဆက်လေချောင်းပုံကျဲတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့အဲကျွန်တော်ဘယ်လိုသုံးသပ်လဲဆိုတော့စစ်ကောင်စီကလေချောင်းပုံကျဲတိုက်ခိုက်တယ်ဒါပေမဲ့သူ့အနေနဲ့ဒီတော်လိုင်းတပ်ဖွဲ့တွေထိန်းချုပ်ထားတဲ့နေရာတွေလေချောင်းပုံကျဲတယ်ဒါပေမဲ့သူဘလို့ပဲဘုံကျဲဘုံကျဲသူဆုံးရှုံးသွားတဲ့နေမြေတွေကပြန်လည်ရရှိခြင်းမရှိဘူးဒါဗာနဲ့တူလဲဆိုတော့သူ့အနေနဲ့ဟိုမစားရတဲ့အမဲကိုတဲနဲ့ပတ်တယ်ဆိုတဲ့ပုံစံနဲ့တူတယ်ပေါ့နော်အဲတော့နောက်ထပ်ဒါသတင်းတပုတ်အနေနဲ့ဆိုလို့ရှိရင်လေကရင်ပြည်နယ်ကျိုင်းစစ်ကြီးမြို့နယ်ကျုံခန်းဝင်းကြီးရွာကိုစစ်ကောင်စီကလေချောင်းဘုံကျဲတိုက်ခိုက်တာတွေလုပ်ခဲ့သေးတယ်အဲ့ဒီမှာဆိုလို့ရှိရင်ဒါလူတိဆုံးတော့မရှိပေမဲ့လူကြီးတအူးကလင်းငယ်တအူးထိခိုက်ဒဏ်ရာရရှိခဲ့တယ်ပေါ့နော်ဒါကရင်ပြည်နယ်ပါနောက်တစ်ခုကဒါရှမ်းပြည်နယ်ချင်းမီနဲ့မင်းတပ်မျိုးနေရာလေးခုကိုလည်းစကားဆကလေချောင်းတိုက်ခိုက်မှုတွေအချိန်မြင့်လှုပ်ဆောင်ခဲ့သေးရဲ့ဆရာကြီးအဲ့တော့အခုလိုလှုပ်ဆောင်ခဲ့နိုင်တဲ့စကားဆရဲ့ဒီလေချောင်းတိုက်ခိုက်မှုတွေရဲ့နောက်ွယ်မှာတေယူပို့ဆောင်ရေးအဲလူလက်နက်ဖြည့်တင်းတာဒါတွေကိုလည်းစစ်တပ်ကလုပ်နေတာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဆရာကြီးကပြောပြပေးပါအဲအဓိကလေချောင်းတိုက်ခိုက်မှုမလုပ်ခင်မှာကျွန်တော်တို့တော်လိုင်းရဲပေါ်နဲ့တော်လိုင်းပြည်သူတွေအနေနဲ့ကတေယူပို့ဆောင်ရေးလေရင်တွေကိုမျက်စိမပြတ်စောင့်ကြည့်ရမှာပေါ့နော်အခုရပိုင်းတွဲမှာဆိုရင်ကျွန်တော်တို့အဲဆက်ကဆလေတက်ရဲ့တေယူပို့ဆောင်ရေး18လေရင်အမျိုးအစားကတော့ကျွန်တော်တို့ရှန်တဲ့ဟုံးမလင်းတရာဦးဟုံးမလင်းရှန်တဲ့တပိတ်ချင်းရှန်တဲ့အဲ့ဒီခီးစင်တွေပြေးဆွဲရတယ်ပေါ့နော်အဲ့ဒီခီးစင်တွေမှာအဓိကကတော့ကျွန်တော်တို့လေရင်စီရဲ့
အလန္နခဲရရဲ့နောက်ပြီးဂျိတ်ခါရဲ့အများဆုံးပို့ဆောင်တယ်လို့ကျွန်တော်တို့သတင်းဟိုကြားသိရတယ်ပေါ့နော်နောက်တစ်ခု ATR72တိမ်ပို့ဆောင်ရေးလေးရင်အနေနဲ့ကတော့ကျွန်တော်တို့ရန်ကုန်နေပြည်တော်မကွေးတတားဦးရှမ်းတဲကလေးဟုံမလင်းအဲ့ဒီမြို့တွေကိုအဲ့ဒီဟိုပါပေါ့လေရင်ကွေးတွေကိုကိုတို့ပြေးဆွဲခီးစင်တွေပေါ့နော်အဲ့ဒီခီးစင်တွေမှာဆိုရင်လည်းခုနလက်နက်ခဲရရဲ့ဘုံရဲ့ရှိခါရဲ့နောက်တစ်ခုကခုနစစ်တီပေါ့နော်ရိတ်ခါရဲ့နောက်ပြီးတော့စစ်ကူတွေပို့တယ်လို့ကြားသိရတယ်ပေါ့နော်အဲနောက်ကိုတို့ ATR42ဟိုပါကင်းထောက်လေရင်အနေနဲ့ကတော့တပိတ်ချင်းမြို့နယ်ပတ်ဝန်းကျင်မှာကင်းထောက်တယ်လို့လည်းသတင်းရရှိတယ်ပေါ့နော် H1900 D တဲ့ပို့ဆောင်ရေးလေအနေနဲ့ကတော့ကျွန်တော်တို့နေပြီးတော့ရှမ်းတဲနမ်ဆန်နီစကန်ပသိမ်နေပြီးတော့ခီးစင်တွေပြေးဆွဲတယ်ပေါ့နော်အဓိကကတော့ဒီ B1900 ကတော့တိုင်းမှုနဲ့ဘိုးချုပ်ကြီးတွေအဆင့်ရှိအောင်လှုပ်ရှားမှုလို့သိရတယ်ပေါ့နော်အဲ့ဒီမှာမှကိုတို့ဒီ MI70 ရဟတ်ရင်အမျိုးအစားအတိတ်ပို့ဆောင်ရေးလေရင်အဖြစ်တော့ကိုတို့မုံရွာပင်လယ်ဘူးဟုံမလင်းပတ်တွေကိုစစ်ကူအင်အားတွေအပို့နေရလို့ကြားသိရတယ်ပေါ့အာဟုတ်ကဲ့ဆရာကြီးအဲဒါကတော့စကားဆာရဲ့ဒါတိတ်ပို့ဆောင်ရေးပေါ့နော်အဲလက်ကြီးပထမဆုံးဒါတိုက်ခိုက်မှုမလုပ်ခင်မှာသူကတိတ်ပို့ဆောင်ရေးဆက်လက်နဲ့ပစ္စည်းတွေဒါဖြည့်တင်းတာကိုဆရာကြီးညုံကပြောသွားရပေါ့နော်အဲအဲ့ဒီတော့ကျွန်တော်တို့လက်ရှိပေါ့နော်ဒီရက်ထဲမှာဆိုလို့ရှိရင်စကားဆာရဲ့လေကြောင်းတိုက်ခိုက်မှုအများဆုံးဖြစ်နေတာတွေ့ရတယ်အဲ့ဒီနောက်ဆက်တွဲမှာဒါ MND ကလည်းထုတ်ပြန်ထားရပါတော့အခုလိုပေါ့နော်အရက်ပတ်ပြစ်မှတ်တွေကိုဥတီတိုက်ခိုက်လာတာလူခွင့်ရရှိုးဖောက်ရကြတယ်ဆိုပြီးတော့ထုတ်ပြန်ထားတယ်အဲဘာကြောင့်လဲဆိုတော့သူကနှစ်ဖက်တက်ကတိုက်ပွဲဖြစ်နေရမဟုတ်ဘူးတိုက်ပွဲဖြစ်နေတဲ့နေရာမှာဒါဘုံကျဲတိုက်ခိုက်တာမဟုတ်ဘူးအရက်သားပြည်သူတွေကိုပြစ်မှတ်ထားတာဖြစ်တဲ့အတွက်ဒါပြည်သူတွေနေနဲ့လည်းဒါပို့ပြီးတော့သတိရှိစေချင်တယ်ပေါ့နော်ဒါကတော့ဒီရက်ထဲမှာဆက်ကဆိုင်လေကြောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ပြောပြသွားတာဖြစ်တယ်နောက်ထပ်ကြံသေးတယ်တက်တွင်းကဒါကျွန်တော်တို့ရရှိတဲ့သတင်းပေါ့နော်အဲတက်တွင်းကနေပြေးလိုက်တဲ့ဘာဒါပါလဲဆိုတော့အဲတနင်္သာရီတိုင်းကိုတက်မငါငါနယ်မြေရှင်းလင်းရေးလုပ်မယ်ဆိုပြီးတော့တက်တွင်းကနေပြီးပြောတယ်နောက်တစ်ခုကတော်လင်းအင်အားစုတွေအများစုထိမ့်ရှုပ်ထားတဲ့နေရာတွေကိုပြစ်မှတ်ထားမယ်လို့လည်းသိရတယ်အဲ့ဒီနေရာတွေကိုတက်မငါငါကစစ်ကြောင်းထုံးမယ်တက်မငါငါအခုဒဝဲကိုရောက်နေပြီပေါ့နော်အဲ့တော့ဒါကိုလည်းဒါတနင်္သာရီတိုင်းထဲမှာရှိတယ်တော်လင်းအင်အားစုတွေအနေနဲ့သတိပြုစေချင်တယ်ဒါဆက်ကဆက်ရဲ့လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့တက်တွင်းကသိရတာပေါ့နော်အဲ့တော့ဒါနောက်ဆုံးသတင်းတစ်ခုပေါ့နော်အဲ့ဒါကတော့ဒါစစ်တပ်ဘက်ကနေပြီးကျွန်တော်တို့ဒါ monitoring လုပ်တဲ့အချိန်မှာကျွန်တော်တို့သိရတဲ့အရာကဒါတော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့နေရာတွေကိုအလင်းတင့်တယ်လို့သူကတိုက်ခိုက်မှာဖြစ်တဲ့အတွက်သူကပြည်သူတွေကိုသတိပေးထားတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒါလေးကိုပြောဆိုထားလဲတွေ့ရတယ်အဲဆိုလိုချင်တာကတော့စစ်တပ်အနေနဲ့တော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့နေရာတွေအချိန်မျိုးတိုက်ခိုက်မှာဖြစ်တယ်အဲ့ဒါကိုစစ်တပ်ဘက်ကဒါစာထုတ်ထားတယ်ပေါ့နော်ကောင်းလို့ရှက်ပုံစံမျိုးနဲ့ဒါမင်းအောင်လှိုင်ရဲ့အဲသူပြောထားတဲ့စကားရဲ့ကောက်နှုတ်ချက်ပုံစံမျိုးနဲ့ပြန်ပြီးတော့သတင်းတွေမှာဖော်ပြထားတာတွေ့ရတယ်။အဲ့ဒီတော့ဒါလက်ရှိပေါ့နော်လက်ရှိကျွန်တော်တို့ဒါဆိုလို့ရှင်စကားဆာရဲ့တက်တွင်းလှုပ်ရှားမှုအကြောင်းလေးရေနောက်ပြီးတော့စကားဆာရဲ့လေကြောင်းတိုက်ခိုက်မှုတွေအကြောင်းတွေကိုအဓိကကျွန်တော်တို့ဒါပြောပြသွားဖြစ်တယ်ပေါ့နော်။အဲစကားဆာအနေနဲ့ကျွန်တော်တို့အခုလက်ရှိကျွန်တော်တို့ဒေါ်လာရင်းရဲဘော်တွေတိတ်ထားတဲ့မြို့တွေရွာတွေကိုကိုကအချိန်ရှိပေါ့နော်။ဟိုပြည်သူတွေနေ့ဆိုင်ဆိုင်အိပ်ပျော်နေတဲ့အချိန်မှာလေကြောင်းတိုက်ခိုက်မှုဆက်ပြီးတော့လှုပ်လာနိုင်တယ်လို့ကျွန်တော်အနေနဲ့အသုံးသက်ပါတယ်ခင်ဗျာ။ကဲပါဒါအခုပြောပြသွားရဆိုလို့ရှိရင် BBM monitoring အစီအစဉ်ကနေပြီးတော့ကျွန်တော်ကတော့လက်ရှိဒါ update ဖြစ်နေတယ်စီးရေးသတင်းတွေတော်လိုင်းသတင်းတွေကိုတင်ဆက်ပေးရဖြစ်ပြီးတော့ဆရာကြီးနေဝင်းအောင်ကတော့ဒါလေကြောင်းနဲ့ပတ်သက်ပြီးတော့သူစောင့်ကြည့်လို့ရသမျှသတင်းအချက်အလက်တွေကိုဒါတင်ပြပေးရမှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာ။